Melody ပြည်နဲ့ AI ဆိုပြီးအစွမ်းရဲ့စစ်မှန်တဲ့အသွင်ကိုပုံဖော်ပေးမယ် Oppo F7 New Oppo Selfie Expert and Leader ဒီတိုင်တော်ဝင်မိသားစုရဲ့မင်္ဂလာပွဲအတွင်းသတို့သမီးမီဂန်မာခဲကင်ဆောင်ခဲ့တဲ့ပန်းစီကိုလန်နမျိုးကအမည်မသိစစ်သည်တဝူရဲ့အောက်မေ့ရည်စုရနေရာမှာထရှိခဲ့တယ်လို့သိရပါဗျ။သတို့သမီးရဲ့မင်္ဂလာပန်းစီကိုခုံပြူထိုက်တဲ့တေဆုံးသူတဝူတို့အတွက်အထိမ့်မဲ့နေရာမှာထရှိခြင်းဟာတော်ဝင်မိသားစုတွေကျဉ်သုံးတဲ့ဆန္ဒလေးဖြစ်ပါတယ်။ဒါကြောင့်လဲမေ19ရက်ကမင်းသားဟယ်ရီနဲ့လက်ထပ်ပွဲကျင်းပခဲ့တဲ့မီဂန်ဟာသူ့ကင်ဆောင်တဲ့ပန်းစီကိုဝက်စ်မင်စတာဘုရားကျောင်းကအမည်မသိကြာဆုံးစစ်သည်တဝူတို့အတွက်ခုံပြူထားတဲ့နေရာမှာတွားရောက်ထရှိခဲ့တာပါ။အခုလိုဒလိထုံးစံကိုအစပြုခဲ့သူကဘုရင်မကြီးအဲလစ်ဘက်ရဲ့မိခင်ပထမအဲလစ်ဘက်ဘုရင်မကြီးပါပထမကဘာဆက်အတွင်းကြာဆုံးခဲ့တဲ့အကိုရောဖာဂတ်စ်ရဲ့အောင်းမေချင်းထိမ့်မဲ့နေရာမှာဘုရင်မကြီးရဲ့မင်္ဂလာပန်းစီကိုတွားချထားခဲ့ပြီးအဲ့ဒီထုံနှံကိုတော်ဝင်မိသားစုရဲ့သူတို့သမီးစင်ဆက်ကဆက်ခံကျင်းသုံးခဲ့ပါတယ်မိခင်ကင်ဆောင်ခဲ့တဲ့ပန်းစီကိုတော့ပန်းလှဝင်ဆောင်မှုလုပ်ငန်းဖီလီပါခရက်တော့က Forget Me Not ပန်းတွေလီလီပန်းတွေစပယ်ပန်းတွေမာတယ်ပန်းတွေအပါအဝင်ပန်းမျိုးမျိုးနဲ့ဖန်တီးပေးထားတာဖြစ်ပါရဲ့ရှင်